live tv မှာ PTU ပြောခဲ့တဲ့ဒီစကားကြောင့်ဦးဝဲကိုလက်ထက်တဲ့အချိန်မှာအကိုရဲ့အမှုပညာအပိုင်းအဝိုင်းပေးသက်ရှိသမျှအကိုဘဝဝင်ခြင်းမှာရှိရတဲ့သူတွေအကုန်လုံးဟာအကိုဘဝသွားပြီလို့ပဲအားလုံးဟာတညစ်တကြွတမ်းမှတ်ချက်ပေးကြတာခန်းစားချက်တွေခန်းစားခဲ့ရပြီးမှာ Enra Jose ရဲ့ဒီလိုမျိုးဆုံးဖြတ်ချက်ချမှုကိုတွေ့မြင်လိုက်ရပါတော့တယ်ခင်ဗျာဒါဟာတိုက်ဆိုင်မှုတစ်ခုလားဒါမှမဟုတ်ဘာကြောင့်လဲဆိုတာကိုတော့ ပြည်သူတွေပဲဆုံးဖြတ်ပေးလိုက်ကြပါတော့ခင်ဗျာအဝင်းနဲ့တော့တွေ့ပြီးပါပြီဟုတ်အတူပြီးပါနေကောင်းပါတယ်ဟုတ်တယ်အဲဦးဘဲကပိန်သွားတယ်နောက်ပြီးတော့အစပင်လေးအတူလေးညှက်လိုက်ဆက်ငိုလာပေါ့ရောက်ဖြစ်ပါဘူးဒီလိုပါပဲဟိုမတွေ့ရကြပြီပေါ့လာတွေ့လို့သူဝမ်းသာတယ်ပေါ့ကျေးဇူးတင်ပါတော့ဟုတ်သူအနုပညာတော့လူခုအစီအစဉ်မရှိဘူးလို့တော့သူပြောပါတယ် ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့သူဟာတလန်တရားမဟုတ်ကြောင့်ပရိသတ်တွေကိုရှင်းပြလာတဲ့အဆူရောယုံလေးကြောင့်ကိုတင်ဆက်ပေးကြပါမယ်အခုတစ်ခါမှဆိုရင်တော့အဆူရောယုံလေးဟာသူဟာတလန်တရားမဟုတ်ကြောင့်ပရိသတ်တွေကိုအကူလို့ရှင်းပြလာတာပါအဆူရောယုံလေးကအကူမှလမ်းရတဲ့နေရာရောက်လို့ပါတလန်ဆိုတဲ့စကားအတိတ်ပဲကိုသိချာနားလည်နိုင်ပါစီအရင်တည်းကမကျေနပ်တာတွေနဲ့ရောပြီးတလန်ဆိုတာန
ောင်နေတဲ့သူတွေကသာသူတို့ဒုက္ခတွေကိုဖြေရှင်းပေးနေရတာပါ။ကျွန်တော်ကူညီပေးခဲ့တဲ့သူတွေပါ။အဖြစ်တခုဖြစ်စဉ်ကိုသိချာမသိဘဲနဲ့ဆဲကြတာတွေမြင်တော့စိတ်မကောင်းပါဘူး။ဒီလောက်ပါပဲ။ကလေစားချီတယ်ဆိုတာဘဝမှာမရှိခဲ့ပါဘူး။နောက်လည်းမရှိပါဘူး။အရင်တည်းကလည်းကူတယ်၊ကဲတယ်၊ဒီလုပ်ပဲလုပ်နေတာ။အခုလည်းကူတယ်၊ကဲတယ်၊ဒါပဲလုပ်တာပါ။အနုပညာသမားတွေနဲ့ပတ်သက်ပြီး Now Sport တင်ပါမယ်။ကာကိစ္စပြောချင်ပါတယ်။အာမခံမထားထားတဲ့အမားကအစိုးရကအကောင်ဖြစ်လာတဲ့ဆုံးရှုံးတာကျွန်တော်ပါ။ကျွန်တော်ကိုကကိုကိုတိုင်းရှုတယ်လို့ဆွဆွဲတယ်။သိန်း200နဲ့ပေါင်ထားတယ်ထပ်ပြောတယ်။လူတွေအကူတူနဲ့စိတ်တက်တဲ့အချိန်တွေတတော်ဆိုးသွားပြီ။ကျွန်တော် OG2 ကရတဲ့ရှင်ဝင်ချင်းနဲ့ဝေထားတဲ့ကဘဝပြန်စားတဲ့အချိန်ပြန်ဝင်နိုင်တဲ့ကကျွန်တော်တန်ဖိုးထားတဲ့ကဘလောက်ပြီးပြီးမရောဘူးကျွန်တော်ပြန်ရှိုးပါမလားသိန်း200နဲ့ပေါင်ပြီးအပေါင်ဆုံးကျင်ပါတယ်လို့ပြောရအောင်သိန်း200လည်းမကတန်ပါနဲ့မီးရှို့စရာရောလိုလိုလားကျွန်တော်နုပညာသမားပါကျွန်တော်ကိုပွဲဖိတ်လို့ဆိုရဲပြီးတော့ကိုလူတွေကိုကူကယ်တဲ့ကိစ္စတွေလုပ်နေလို့ဆိုပါတယ်ဒါပါပဲဝင်ကျင်းများရှိရင်ဒီဘဝမှာရင်ကြည်ပါစေကိုစိတ်ကိုယ်တန်နဲ့ကိုစေတနာကိုအကျိုးပေးမယ်လို့ယုံကြည်ပါတယ်ဆိုပြီးတော့သူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားလာတာဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့လူမြောက်နေမိမှာအစစ်မပြေဖြစ်နေတဲ့အကြောင်းရှင်းပြလာတဲ့ဒါရိုက်တာတိခင်းနေအကြောင်းကိုတင်ဆက်ပေးကြပါတယ်ရုပ်ရှင်ဇာတ်ကားတွေကိုအကောင်းဆုံးဖန်တီးရိုက်ကူးနိုင်တဲ့ဒါရိုက်တာသီခင်းတွေဟာ MRTV4 မှာထုတ်လွှင့်ပြသခဲ့တဲ့နာမည်ကြီးဇာတ်လမ်းတွေတစ်ခုဖြစ်တဲ့မနီကဖြစ်တဲ့ဇာတ်လမ်းတွေကိုရိုက်ကူးခဲ့တဲ့ဒါရိုက်တာတဦးပါသူဟာလက်ရှိမှာပုံမှန်905ကာကြီးနဲ့တရားစွဲဆိုခံထားရတာတွေကြောင့်ခက်ခဲချမ်းတမ်းတဲ့လူမျိုးနယ်မြေကိုမိသားစုနဲ့အတူတင်ဆောင်နေရပါတယ်ဒီခေတ်နေဟာလူမျိုးနယ်မြေမှာအဆင်မပြေဖြစ်နေတဲ့အကြောင်းကိုပြည်သက်တွေကိုရှင်းပြလိုက်ပါတယ်။ဒါရိုက်တာဒီခေတ်နေဟာခက်ခဲကြမ်းတမ်းတဲ့တော်ထဲမှာမိသားစုနဲ့အတူနေထိုင်ရင်ချရာတောင်းဝန်ကိုထမ်းဆောင်နေတာပဲဖြစ်ပါတယ်။လူမှုကွန်ရက်ပေါ်ကနေပြည်သူတွေကိုသွေးမအေးသွားစေဖို့ကိုလည်းအမြဲတမ်းသတိပေးနေတာပဲဖြစ်ပါတယ်။ဒါရိုက်တာဒီခေတ်နေဟာပုံမှန်905ကာကြီးနဲ့ရှန်ကိုမြို့ကြီးနဲ့ဝေယာကိုတင်ဆောင်နေရတာဆိုရင်တနည်းပြည့်ခဲ့ပြီလဲဖြစ်ပါတယ်ဒီနေ့မှာသူ့ရဲ့ရင်တွင်ခံစားချက်ကိုအခုလိုပဲဖွင့်ပြောလိုက်ပါတယ်အဆင်မပြေချောင်းပြောပြဖို့တောင်ကိုအဆင်မပြေသေးဘူးကွယ်လို့ဒီခေတ်နေရဲ့လူမှုကွန်ရက်မှာရေးသားထားတာကြောင့်ပြည်သက်တီကလည်းစိတ်မကောင်းဖြစ်နေရတာပါဆက်လက်တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ဥရွှေယူနဲ့ဒေါ်မိုးအကဖြစ်ပေါ်လာပုံနဲ့စတင်တည်ထင်ခဲ့သူတွေအကြောင်းကိုတင်ဆက်ပေးရမှာတယ်ရွှေရိုကားကိုတီထွင်ခဲ့သူလည်းဖြစ်ပထမဆုံးမြမကတ်တွန်ပညာရှင်တိုင်းရင်းသားမြမမွတ်စလင်တဦးဖြစ်တဲ့ဥပါကလေးကိုရွှေတလီပထမဆုံးကတ်တွန်ပညာရှင်ဦးရွှေရိုတော်မူကားကိုပထမဦးဆုံးစတင်တီထွင်ကအဖဦးပုသင်ကျောင်းဆရာအမိဒေါ်သဲမုံတို့ကပသိမ်မြို့မှာ
ရှိရာ86ခုနှစ်မှာပတ်သိမ်မျိုးအစိုးရကြောင့်မှပညာသင်ကြားပြီး16နှစ်အရွယ်မှာစေရန်ဆောင်မီပွဲကိုအင်္ဂလိပ်နယ်သင်ကြားဂုဏ်ရုတဲ့အောင်မြင်ပြီးရှန်ကုန်ကောလိပ်မှာ BA ထထောင်ကိုရာဆန်ငါကုနဲ့မက်စလာတို့ရှန်ကိုကိုလေးမက်စင်မှာမြို့ပိုင်မိအိမ်ကတော့ကိုစတင်ရှိဆွဲခဲ့ပါတယ်ထထောင်ကိုရာနှစ်စင်ကနေထထောင်ကိုရာနှစ်ဆန်ငါကုနဲ့တင်းရုပ်ရှင်လောကမှာကျင်လည်ပြီးမူလပထမဦးရွှေယူကြီးဒါမှမဟုတ်မြန်မာနိုင်ငံရဲ့ပထမဆုံးကတ်တုန်ပညာရှင်ဥပကလေးကိုရွှေတလီကတော့မြန်မာလူပွဲတွေမှာရွှေယူအကမပါရင်ပွဲမရှိဘူးဒီကနေ့ပုံကထိန်လှည့်လည်သူတွေရွှေယူအကကိုတီထွ
လို့တမိုင်းတခဲမှာကြံရစ်ခဲ့ပြီးဥရွှေယူအဝယ်စားဥရွှေယူရဲ့ဟန်ပန်နဲ့ဥရွှေယူအကာကိုပါတည်ထွင်သူကတော့ဆွေဇုံရပညာရှင်ကြီးဥပကလေးဖြစ်ပါတယ်ရွှေပြောင်းရုပ်နဲ့မိတ်ကပ်ပညာမှာအင်မတန်ထိုးကျုံတဲ့တဘာရင်ရုပ်ရှင်မင်းသားကြီးလည်းဖြစ်ပါတယ်1923ခုနှစ်ကတောမြင့်စွန်းကလွမ်းအောင်ပင်ရုပ်ရှင်ကာမှာဥရွှေယူကြီးအဖြစ်နဲ့ကိုရိုင်းတရုတ်ဆောင်ပြဥရွှေယူကြီးကိုပထမဆုံးပွဲထုတ်ခဲ့ပါတယ်။နောက်ပိုင်းဆက်ရိုက်တဲ့ရုပ်ရှင်ဇာတ်ကားကြီးတွေမှာလည်းဥရွှေယူကြီးအပြင်ပါဝင်သရုပ်ဆောင်ထားပါသေးတယ်။ဥရွှေယူဟန်ပန်ကမျက်ခုံးမွေးထူထူနှက်ခမ်းမွေးကာယာမျက်နှာပြီးကပြုံးစီစီနဲ့မချိုမချင်းခေါင်းပေါင်းနဲ့တိုက်ပုံအင်ကြီးကဖိုးယိုဖာယာပစိုးတောင်ရှိကွက်ကြားကြီးဝင်ပြီးပသိမ်ထင်းငယ်ငယ်လေးကိုကန်ထားတဲ့ဥရွှေယူကြီးရဲ့ဟန်ပန်ကမြေယုံနဲ့တောင်မှရည်ချင်းစရာဖြစ်နေပါတယ်။ဥစီတိုးဘက်အရာတီခက်သွက်သွက်နဲ့နောက်တောက်တောက်ပြောင်ချောချောကားလိုက်ပြန်တော့ပွဲကြီးပြိသက်ကမယိုးမယွတ်ဖြစ်လာပြီးတဝါဝါတဟားဟားနဲ့ကိုတိုင်းပဲဝင်လို့ကာခုံချင်းစိတ်တီဖြစ်ပေါ်လာပါတော့တယ်ဒီကနေ့မှာဥရွှေယူကဟာဒွန်မိုးဆိုတဲ့မျိုးသမီးဆက်ရုပ်တစ်ခုပါလာတာကိုတွေ့ရမှာပါဒွန်မိုးကဘီစဘက်စတုံးကြီးထုံးပြီးညီမယူရအမျိုးသမီးဝတ်ဆောင်ကိုတက်တက်ရက်ဝတ်ပါတယ်ကရာကတော့ဦးစီတို့ပဲအရင်ကပါပဲဦးရွှေယူနဲ့ဒေါ်မိုးတို့အကပြန်ကြအပြန်အလှန်နောက်ကျပြောင်းကြတဲ့အကွက်တွေနဲ့ကိုပါထဲပြီးကကြပြန်တော့ပို့ပြီးတော့ညှိဆိုင်လာတာပါတောမြိုင်စောကလွမ်းအောင်ပဲရုပ်ရှင်ကမှဒေါ်မိုးကဦးရွှေယူရဲ့အိမ်ကြီးချင်းမှာဇလက်အရာတော့ဒေါ်မိုးကိုဦးရွှေယူကချိန်ပူနေတယ်ဒေါ်မိုးကလည်းဦးရွှေယူကိုခတ်ကြကြပါပဲဒါပေမဲ့ညူမြလုံးကြီးပြန်ပါတယ်ရုပ်ရှင်ထဲမှာဦးရွှေယူကဒေါ်မိုးကိုတိတ်တိတ်ချောင်းပြီးတကြံရစ်ပတ်တဲ့အခန်းပေါင်ရပါတယ်ဒေါ်မိုးကိုရစ်ပတ်ပြီးနောက်နောက်ပြောင်ပြောင်နဲ့ပျော့ပျော့ကြီးကားတဲ့ကားဟာပထမဦးဆုံးဦးရွှေယူကပါပဲဦးရွှေယူနဲ့ဒေါ်မိုးတွဲဆိုတာအဲ့ဒီကလေးကစားခဲ့တာပါဥပကလေးကို2ရက်ဖေဖော်ဝါရီလ1889ခုနှစ်မှာပသိမ်မြို့မှာအဖအဦးပိုတင်နဲ့အမိတော်သဲမုံတို့ကဝေဖွားခဲ့ပါတယ်ငယ်စဉ်ကပသိမ်မြို့ဆွေရကျောင်းမှာပညာသင်ကြားပြီး16နှစ်ရွယ်မှာတော့စေတန်းစာမေးပွဲကိုအင်္ဂလိပ်စာနဲ့သင်ကြားပါသာကုန်လို့နှစ်ဘာသာနဲ့အောင်မြင်ပြီးရန်ကုန်ကောလိပ်မှာ BE တက်ထန်းတီသင်ကြားခဲ့ပါတယ်1916ခုနှစ်မှာတော့ကောလိပ်ကျောင်းမှာလက်ထောက်ကျောင်းဆရာအဖြစ်နဲ့ဝင်ရောက်မှုထမ်းခဲ့ပြီးမြန်မာခြားသားပညာဝင်ထံမှဆက်လက်မလုပ်လိုတာကြောင့်အလုပ်ကနေနှုတ်ထွက်ခဲ့ပါတယ်။ဒါကြောင့်ရန်ကုန်မြို့မှာရှိတဲ့မြန်မာအစီကုမ္ပဏီမှာကြော်ညာဘက်ဆိုင်ရာမန်နေဂျာအဖြစ်ဝင်ရောက်လုပ်ကိုင်ခဲ့ပါတယ်။မြန်မာနိုင်ငံရဲ့ပထမဆုံးကာတွန်းဆရာကတော့ရွှေတလီဖြစ်တယ်လို့သိရပါတယ်။ကာတွန်းဆရာဥရွှေယူခေါ်ရွှေတလီဟာရန်ကုန်ကောလိပ်ကျောင်းသားဘဝ1915ခုနှစ်မတ်လတုန်ရန်ကုန်ကောလိပ်မဇင်းမှာမြို့ပိုင်မင်းအိမ်မက်ကာတွန်းကိုစတင်ရေးဆွဲခဲ့ပါတယ်။ပထမဦးဆုံးရေးဆွဲခဲ့တဲ့ကာတွန်းကိုရန်ကုန်တိုင်းအင်္ဂလိပ်သတင်းစာအက်ဒီတာမစ္စတာနော်လင်ကနှစ်သက်သဘောကျသွားပြီ။1915ခုနှစ်မှာရန်ကုန်တိုင်းသတင်းစာခရစ်စမတ်အထူးတုတ်စာဆောင်မှာကတ်တွန်ရေးဆွဲစီခဲ့ပါတယ်ကတ်တွန်ရေးဆွဲစုရဲ့လက်မှတ်ကိုဘာကလေးလို့အင်္ဂလိပ်စာနဲ့လက်မှတ်ထိုးခဲ့တာပါကတ်တွန်ဥပကလေးဟာသူ့ရဲ့ကလောင်မျိုးကိုဘာကလေးရွှေတလီမြားတင်ထားတဲ့လေးစိမ့်နဲ့ရေးထိုးလို့ရှိပါတယ်1920ကနေ1925ခုနှစ်အထိရုပ်ရှင်လောကမှာကျင်းလည်ခဲ့ပါတယ်။ရုပ်ရှင်လောကမှာလူပြိုလူရည်လေးကအဖိုးကြီးတွင်ဆောင်ပြီးပသိမ်ထီးလေးနဲ့ကတဲ့အကကိုဥရွှေယူအကလို့ပေါ်ပေါက်လာတာပါ။
ရှေယောမီနဲ့ဥပကလေးရဲ့နုပညာစွမ်းကိုပြသရင်နိုင်ငံတော်ဝန်လူကြိုက်များလာခဲ့ပြီးရှေယောပါကလေးတို့ထင်ရှားပြီးနှစ်ကိုယ်ခွဲသုံးကိုယ်ခွဲလေးကိုယ်ခွဲစသဖြင့်တကူတော်ရဲဇာကောင်ကိုစီမျိုးမျိုးခွဲပြီးတိရစ္ဆာန်ပြရမှာမြန်မာပြည်သူတွေဆွမ်းမဲ့စီခဲ့ပါရဲ့ရှင်။